အားလုံးပဲမင်္ဂလာပါရှုပ်ကောနံကောဖိုင်းကြပါစေကျွန်တော်တို့ဒီပညာဖြစ်တော်လံနေဦးရဲ့အောင်လံပွဲမှာတွေ့ဆုံရတဲ့အတွက်ဝမ်းသာပါတယ်အခုကျွန်တော်ဒီတလောမှာကျွန်တော်တောင်းမဆရာကြီးတခုရှိပါတယ်ကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာအတွင်းရဖြစ်နေတဲ့ဒီ trauma တခုပေါ့နော်ဒီကိစ္စရိုးကျွန်တော်ချပြရတဲ့အတွက်အားလုံးစိတ်နှောက်ယှက်ဖြစ်သွားမယ်ဆိုရင် sorry ပါဒါရကျွန်တော်တို့အကုန်မေ့ထားလို့ရပါတယ်ကျွန်တော်လည်းကိုပြဿနာနဲ့ကိုပြင်ရှင်းတာပေါ့နော်အခုဒါတွေကိုကျွန်တော်တို့ကဖြည့်ဖြောက်ပြီးရင်ကျွန်တော်တို့တိုက်ပွဲအတွက်လိုတာဆက်တိုက်မယ်စစ်ခွေးတွေကိုငရေရလာတဲ့ကောင်တွေကိုကျွန်တော်ရက်ဆက်မယ်အဲ့တော့ကျွန်တော်တို့အခုတချင်းနှစ်ပုတ်ဒီနေ့ဆိုရမယ်ပေါ့နော်တချင်းနှစ်ပုတ်ဆိုမယ်တပုတ်ကဘယ်ရဆောင်ဘယ်ရဆောင်ဘယ်ပုတ်ဆိုမလာပါနဲ့ဟုတ်အဲတချင်းကမလာပါနဲ့ပေါ့နော်အဲ့ဒါကကျွန်တော်ကဟိုလူသားအဲတချင်းရဲ့အကြောင်းအရာကလူဘွားကြီးတွေမလာပါနဲ့ပေါ့ကလေးလေးတွေမလာပါနဲ့ပေါ့โอเคサビタウネドゥアナナボトゥニアヤボトゥバムソレタロデドゥピニャエティガネパロノコジョウェシャドゥニロダイワイネマルピクンレゴマトウソジンザンナネマラバネLove me, but you do me. Look you can live on, but don't so just abandon me. Love me, love me, but you do me. Look you can live on, but don't so just abandon me.ခါကြရင်ကျွန်တော်ကဂျင်းမဆိုတာကြတော့ lyric တွေကနည်းနည်းမှားတယ်သိရဒါပေမဲ့အားနားလည်ပြီလို့ရပါတယ်တော်လိုင်းအိမ်မှာဆိုတော့ကျွန်တော်ကအဲ့လိုပေါ့မှန်တယ်လို့ပေါ့ဟုတ်ကဲ့အဲ့တော့စာသားနည်းနည်းမှားပါတယ်